နားစင်ခံစားခြင်းတစ်ချိန်ကတော်တော်လေးနည်းနည်းတက်တက်နားထောင်ဖြစ်တဲ့တစ်ချိန်တွေနားမထောင်တာကြတော့ပြန်နားစင်ဖြစ်တယ်အဲ့ဒီချိန်အဲ့ဒီကာလဘာကြောင့်နှစ်သက်ခက်လဲပြန်သတိမရတော့ပေမဲ့အခုချိန်နားထောင်လိုက်တော့တွေးစရာတွေများလာပြန်တယ်တေးစရာဒီအကြောင်းဒီတန်စင်ကိုဒီအတိတ်ပဲအတွက်ပဲရေးဆက်ခဲ့တာမျိုးမဟုတ်ပဲပူပူပြီးကြဲကြဲပြန့်ပြန့်ခံစားတွေးခေါ်နိုင်မှုရည်ရွယ်ချက်မျိုးတွေရှိနိုင်တယ်လို့ခံစားမိလာတယ်လူမှုဘဝမှာရှင်သန်ရင်အခက်အခဲဒုက္ခဝေနာလေးများခံစားလိုက်ရမှာဖြင့်တွေ့တဲ့သူတိုင်းရင်ဖွင့်ပြောဆိုလိုက်ရတာမို့နှစ်သိမ့်စကားလေးများကြားလိုက်ရမှာဖြင့်ဝေနာလေးများပျောက်ကင်းသွားတယ်လို့တကယ်တော့ဒဏ်ရာဖြစ်လာရင်ကုသပေးနိုင်မယ့်သူနဲ့ဆွေးနွေးညှိနှိုင်းဖြေရှားမှပျောက်ကင်းစေနိုင်မှာမဟုတ်လားလူတိုင်းကိုယင်ဖွင့်လို့ဆရာဝန်လို့ထင်မှတ်နေတာလေကိုယ့်ရဲ့ဥပါဒံပဲဖြစ်မှာပါဒီခေတ်ကဆိုရှယ်နက်ဝေါ့တွေကစားလာတော့မဖြစ်စလောက်တန်ရာလေးတွေအစစတီရာဒင်လို့ဖောက်ခွဲမိကြတယ်ဖောက်ခွဲတယ်ဆိုရဲကကို့အနီးဝန်းကျင်သက်ဆိုင်သူတွေပါထိခိုက်သွားစေနိုင်တယ်ဆိုတာမေးလို့ပေါ့ကို့စိတ်တိမ်ညနေဖို့ဘယ်သူမှမတာဝန်ရှိတာမှမဟုတ်တာသူလဲသူလူမှုဝန်းကျင်သူ့ဘဝနဲ့သူကို့ခက်ခဲကြုံတွေကကူညီဖို့လဲဘယ်သူမှမတာဝန်ရှိတာမှမဟုတ်တာသူလဲသူ့ကကနေသူငါမကူညီရကောင်းလားငါနားမလဲရကောင်းလားဆိုပြီးငါအဆွဲနဲ့လိုက်လက်ညှိုးထုတ်ဖို့တင့်လျော်ပါမလားပေါ့ဒီအချိန်တိုင်းအစူရမမှုရဲ့ဥပိ္ပကာဆိုတဲ့တခြင်းတွေကိုပြန်တွေးမိတယ်ဗျကဘာမကြီးပြင်ပေါ်ငါရောက်ရှိလာပြီမဲ့ကဘာမကြီးကလည်းသူ့လုံနေသူငါ့ကို view site ပုံမအားဘူးလေအပြစ်စုံနေကြမှာမဟုတ်တာဒီကဘာမကြီးမှာနေထိုင်ခွင့်ရှိနေသေးတာပဲကျေးဇူးတင်ရအောင်မှာမဟုတ်လားအရေးတော်ပုံအောင်တော်မြည်စစ်အာဏာရှင်မုတ်ချအဆုံးတတ်တော်မြည်